အားလုံးမင်္ဂလာပါကျွန်မအခုပြောပြပေးသွားမယ်အကြောင်းအရာကတော့အေးစဲတူအောင်စံတန်းမှာမော်ဒီဖိုင်းအေးစဲချက်တစ်ခုဆွဲတာနေပဲဖြစ်ပါတယ်မော်ဒီဖိုင်းအေးစဲချက်တွေကိုတော့ကျွန်မတို့ခြေကွာကိန်းကဏ္ဍနဲ့အထက်နဲ့အောက်မှာရှိတဲ့အမျိုးအစားတွေကိုရှင်းရှင်းလင်းလင်းမြင်သာစေတဲ့မြင်သာစေတဲ့အတွက်မော်ဒီဖိုင်းအေးစဲချက်ကိုအသုံးပြုပြီးရောဆွဲပါတယ်မော်ဒီဖိုင်းအေးစဲချက်ဒီမော်ဒီဖိုင်
60
Alon jesu jemaah sih.